ောင်ရင်းရင်ခက်ခဲနေချိန်မှာမထင်ထားတဲ့ဖြူမှုလေးနဲ့ကူညီခဲ့တဲ့ Anonymous အောင်ရင်းရင်နဲ့ Anonymous တို့ကအားပေးသူများပြားရရှိနေတဲ့အဆိုတော်တွေပဲဖြစ်ပါတယ်။ Anonymous ကထားလိုက်ပါတခြင်းနဲ့နိုင်ငံကျော်အောင်မြင်သွားသူတယောက်ဖြစ်ခဲ့ပါတယ်။ Anonymous ကဟမ်မဆောင်ပဲပွင့်ပွင့်လင်းလင်းနဲ့ပြောတတ်တဲ့သူဖြစ်လို့မူချိုကလေးအရွယ်ကစားလို့ဖိုးဖိုးဖွားဖွားအရွယ်ဒီအထင်အရွယ်ဆုံးပရိသတ်တွေကပေါ်များလာပါတယ်။အောင်ရင်းရင်ကလည်းကိုကိုကိုနှိမ်ချပြီးပြောတတ်တဲ့အပြောဆိုလေးတွေကြောင့်လူချေလူခင်းများပြားခဲ့ပါတယ်။ဒါပေမဲ့လေသူတို့ရဲ့ပရိသတ်တွေကကွဲသွားကြပြီးပြိုင်ဆိုင်လာကြပါတော့တယ်ပရိသတ်တွေကအချင်းချင်းပြိုင်ဆိုင်နေပေမဲ့ Anonymous နဲ့အောင်ရဲရင်ကတော့ညီကိုလေးလိုချစ်ချစ်ခင်ခင်ရှိကြပါတယ်တယောက်နဲ့တယောက်နားလည်မှုအပြည့်ရှိပြီး Anonymous ရဲ့တခြင်းတွေကိုလည်းအောင်ရဲရင်ကအားပေးတတဲ့သူပါဒီတစ်ခါမှလည်း Anonymous ကညီအကိုလိုခင်ရတဲ့အောင်ရဲရင်ကိုအခက်ခဲဖြစ်နေချိန်မှာကူညီပေးခဲ့ပါတယ်အောင်ရဲရင်ရဲ့အမေကစီဂျိုယောဂဖြစ်နေမှမသိခဲ့ပေအနာဖြစ်နေခဲ့ပါတယ်စီဂျိုယောဂဖြစ်နေတာကိုတည်တည်ချင်းမှာတော့အချင်းလေးကစိုးနေတာကြောင့်စေယုံတက်ဖို့ချက်ချင်းလိုအပ်လာခဲ့ပါတယ်။အောင်ရင်းရင်ကလည်းစူးစမ်းနေရသူဖြစ်တာကြောင့်အမေဖြစ်သူကိုချက်ချင်းစေယုံတင်ပေးဖို့ငွေကြေးခက်ခဲရှိခဲ့ပါတယ်။အောင်ရင်းရင်ကသူများရဲ့ငွေကိုလည်းအလကားမလို့ချင်တာကြောင့်သူ့ကိုအလူပွဲ၊မင်္ဂလာဆောင်ပွဲနဲ့ဆန်ဖွင့်ပွဲဘလို့ပွဲမျိုးမဆိုအလုပ်ခေါ်ပေးဖို့ post တင်ပြီးတော့ရေးသားခဲ့ပါတယ်။အောင်ရင်းရင်ကအမေဖြစ်သူရဲ့ကြံမာရေးအတွက်ဘသူကိုမှမရှက်နိုင်တော့ပဲရှင့်မြန်နာနောက်ထားပြီးအကူအညီတောင်းခဲ့ရပါတယ်။အောင်ရင်းရင် post တင်ပြီးတော့မကြခင်မှာပဲ Anonymous ကဆက်သွဲလာခဲ့ပါတယ်။Anonymous ကစိတ်ဆက်တည်ကြတဲ့သူဖြစ်ကလူလိမ့်နေနဲ့တွေ့မှာဆိုတာကြောင့်အောင်ရဲရင်ကိုဗီဒီယိုကောခေါ်လိုက်ပါတယ်အောင်ရဲရင်အစင်အမှန်မှန်တေးချသွားတဲ့အခါမှာတော့ Anonymous ကငွေ၁၀သိန်းကူညီပေးခဲ့ပါတယ် Anonymous ကကူညီပေးတဲ့ငွေ၁၀သိန်းပမာဏကမြပြလာတာကြောင့်အောင်ရဲရင်အတွက်အများကြီးအစင်ပြေသွားခဲ့ပါတယ် Anonymous ကိုယ်တိုင်ကလည်းငွေကြီးချမ်းသာတဲ့တထည်ကြီးမဟုတ်ပဲစူးစမ်းနေရစဉ်အစရောတယောက်ဖြစ်ပေမဲ့ညီကိုလိုခင်ရတဲ့အောင်ရဲရင်ကိုကျင်းစာပေးနိုင်ခဲ့ပါတယ် Anonymous ကလည်းအမေချစ်သားတယောက်ဖြစ်တာကြောင့်အောင်ရင်းရင်ကိုမဆိုင်မတော့ဆက်သွဲခဲ့တာပါအရွယ်ငယ်သေးပေမဲ့စိတ်သဘောထားပြေဝါတယ် Anonymous ကြောင့်သူ့ရဲ့ပရိသတ်တွေကတော့ဂုဏ်ယူနေရပါတယ်အောင်ရင်းရင်ကိုအားပေးတဲ့သူတွေကဝိုင်းဝန်းကူညီတာကြောင့်စုစုပေါင်း18သိန်းရသွားပြီးစေယုံတင်နိုင်ခဲ့ပါပြီအမေကိုအောင်ရင်းရင်တို့ရဲ့မျိုးလေးကနေရန်ကုန်ကိုခေါ်လာခဲ့ပြီးစံပြစေယုံကြီးမှဆေးကုသမှုတွေလုပ်ပေးနေပါတယ်အားလုံးရဲ့ကူညီပေးမှုကြောင့်စေယုံတက်ခွင့်ရခဲ့တဲ့အတွက်အောင်ရင်းရင်ကကူညီပေးသူတွေအားလုံးကိုလိုက်လွင်ပြီးတော့ကတော့ချင်းစိတ်တွေဖြစ်မိတယ်လို့ဆိုပါတယ်။အောင်ရင်းရင်ကတကယ်ခက်ခဲဖြစ်နေပေမဲ့လူလိမ့်တွေကတော့သူရဲ့နာမည်ကိုအလွဲသုံးစာလုပ်ပြီးအလူခန့်နေကြောင်းကိုလည်းသတိပေးထားပါသေးတယ်။ကူညီတက်တဲ့ Anonymous လည်းအောင်မြင်မှုတွေကိုပိုရရှိပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။